Mandalay ချမ်းမြောက်သာစီမြို့နယ်မင်္ဂလာ Mandalay စီမံကိန်း area က Pullman Hotel ဆောက်လုပ်ရေးလုပ်ငန်းခွင်မှာဇွန်လ20 ရက်နေ့ပြီးခဲ့တဲ့စနေနေ့ကညမ်းပြိုကျတဲ့အတွက်ဆောက်လုပ်ရေးအလုပ်သမားတွေပိတ်မိပြီးတိတ်ဆုံးဒဏ်ရာရရှိသူတွေရှိခဲ့ပါတယ်။ RFA သတင်းနောက်မဝေမာထွန်းကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့စနေနေ့ဇွန်လ20 ရက်နေ့နေ့လယ်ကမင်္ဂလာ Mandalay စီမံကိန်း area Pullman Hotel ဆောက်လုပ်ရေးလုပ်ငန်းခွင်မှာညမ်းပြိုကျပြီးအလုပ်သမား20ထိခိုက်ဒဏ်ရာရရှိခဲ့သလို3ဦးပိတ်မိနေခဲ့ပါတယ်။ပိတ်မိနေတဲ့ဆောက်လုပ်ရေးအလုပ်သမားတွေတဲက2ဦးဟာသေဆုံးသွားခဲ့ပြီးကြံ1ဦးကိုတော့မင်းညကကယ်ဆယ်လိုက်နိုင်ခဲ့ပါတယ်။ပိတ်မိနေရာကနေကယ်ဆယ်နိုင်ခဲ့တဲ့အလုပ်သမားကိုစမ်းမြင့်အောင်ဟာတန်ညမ်းတွေနဲ့ကွန်ကရစ်ကြားမှာညက်နေတဲ့အတွက်နာရီပေါင်း30ကျော်ကြာတူးယူကယ်ဆယ်ခဲ့ရတာဖြစ်ပါတယ်။ ရိမမေဘောစိတ်မာတယ်သူ့ကိုသူပြန်မှဆိုတဲ့ဆွဲစိတ်နဲ့နှစ်ရက်တရက်ခွက်တိရေးပဲတော့သမင်းဘာညာကျွေးတက်သူလမ်းကြောင်းပိတ်တော့မှာတယ်လုံးဝမစားသူပြီးချင်တာကြွားပြန်နာပဲတောင်းတာကျွန်တော်ကလည်းပြန်မို့ဆိုတာရည်ရွယ်ချက်စီပြီးတာ19ရက်နေ့အတိုင်းပြန်မို့ဒီဥစ္စာကြီးလောက်မှပြန်မှာဆိုတော့ကျွန်တော်တားထားလို့နေရတယ်ဒီမဲ့ဒီတော့ဟုတ်ကဲ့ပါထုတ်ပေးနေပါတယ်အခုအချိန်မှာကိုစမ်းမြင့်အောင်အပါအဝင်အပြင်းအထန်ဒဏ်ရာရရှိထားသူ4ဦးဟာမန္တလေးမြို့ပြည်သူ့ဆေးရုံကြီးမှာအတွင်းလူနာအနေနဲ့ဆေးဝါးကုသမှုခံယူနေရပါတယ်ကိုစမ်းမြင့်အောင်ဟာအေးခက်သွားတဲ့ကွန်ကရစ်တွေထဲမှာနိုင်ပေါင်းများစွာခြေနှချောင်းနစ်မြုပ်ခဲ့တဲ့အတွက်အခုအချိန်မှာခြေနှချောင်းကိုဖျက်ထုတ်လိုက်ရတယ်လို့သိရပါတယ်ပိတ်မိပြီးသေဆုံးသွားသူ2ဦးရဲ့ရုပ်အလောင်းတွေကိုဆက်လက်ရှာဖွေသွားမယ်လို့သိရပါတယ်လုံးဝမကြံတော့ဘူးဆိုတာလက်ရှိအနေထားအရဒီခုနကကျွန်တော်ပြောပြသလိုပဲအလုပ်သမားအဖွဲ့ခေါင်းဆောင်အသီးသီးရဲ့သူတို့ရဲ့မှလေဘာတွေကိုစင်ရင်ပြန်စစ်ပြီးတော့ပျောက်ဆုံးစင်ရင်မရှိတဲ့အတွက်ပဲကျွန်တော်တို့ကပြောနိုင်တဲ့အနေအထားဖြစ်ပါတယ်ညမ်းပြိုကြတာကြောင့်ထိခိုက်ဒဏ်ရာရရှိသူ22ဦးနဲ့သေဆုံးသွားသူ2ဦးအတွက်ရော်ကြေးနစ်နာကြေးတွေကိုညမ်းမိသားစုဆောက်လုပ်ရေးကတာဝန်ယူဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ပြောပါတယ်ဆက်ကလူကြီးတွေအကုန်စီစဉ်နေတယ်ဗျသူတို့ဟာတွေနဲ့မိသားစုတွေပါပဲဒီမှာကျွန်တော်နဲ့လုံနေဒီအဖွဲ့အစည်းကလည်းအားလုံးကမိသားစုတွေပဲဒီကနေ့လည်းကျွန်တော်နဲ့အတူလက်တွဲလုပ်လာတဲ့လူတွေရှိပါပဲဗျအဲ့တော့သူအချင်းချင်းလည်းအကုန်လုံးကအခုလူလေးသိမရှိအောင်တို့အတွက်အကုန်လုံးစီစဉ်ထားတယ်ဗျကျွန်တော်သိရကြတော့အဲ့လိုအကုန်လုံးသူဧည့်သည်ဘာညာစအကုန်လုံးလူလေးသိမရှိအောင်လို့သူဟိုဧည့်ခံထားပါတယ်ဗျအကုန်လုံးသူကြေးနဲ့လည်းရှိကြတယ်လို့အတန်ကြားပါတယ်ဗျ14ယောက်ကိုအရင်ကျွန်တော်တို့ကဲထုတ်နိုင်ပါတယ်နောက်ဆုံးဒီတစ်ယောက်ကတော့ကျွန်တော်ညပါမနေ့ညတညလုံးကျွန်တော်တို့ဒါတူးပြီးတော့ကဲထုတ်ရတာဗျဘလို့ဖြစ်လဲဆိုတော့အခက်အခဲဘာတွေရှိလဲဆိုတော့ကျွန်တော်တို့ဒီဘီလက်မြေလောင်းတဲ့ဟာပေါ့နော်မဆလာတွေဖြစ်တာပေါ့အဲ့ဒါတွေကပြူကျတာဖြစ်တဲ့အတွက်အဲ့မှာအောက်မှာဒီကလေးကပြိနေတာပြိနေတဲ့အတွက်အောက်ပိုင်းပြိနေတော့ကျွန်တော်ကဒီတန်ပန်းတွေကြားထဲမှာရောဆိုတော့ကျွန်တော်ဟိုက်ဒရိုလစ်ကာတာတွေနဲ့ရှိတဲ့ပစ္စည်းနဲ့ဖြတ်တာပေါ့နော်ဖြတ်ပြီးမှလည်းအောက်ပိုင်းပြိနေတဲ့အတွက်မဆလာခဲရတဲ့ကျွန်တော်ထုတ်ကအရန်ခက်သွားတာပေါ့သူ့လည်းထိခိုက်တာရမှာအရန်ဆိုးနေတယ်အဲ့ဒါကျွန်တော်အချိန်ယူပြီးတော့လုပ်ရတာပေါ့နော်ဒါပေမဲ့အခုချိန်မှာတော့အောင်မြင်နေပြီဆိုတော့ကျွန်တော်နေနေဝမ်းနဲ့ဝတ်သာဖြစ်ရပါတယ်ပြိုကျခဲ့တဲ့အဓိကအကြောင်းရင်းကိုစုံစမ်းစစ်ဆေးသွားမှာဖြစ်ပြီးဆောက်လုပ်ရေးလုပ်ငန်းကိုရပ်ဆိုင်းထားမယ်လို့သိရပါတယ်အခုလိုဖြစ်ပွားခဲ့တဲ့အတွက်ညံမီသားစုဆောက်လုပ်ရေးကတာဝန်ခံဦးနွယ်ဦးမောင်ကိုလူသေမှုပုံမှန်304ကကြီးပေါ်ဆမှုကြောင့်ထိခိုက်ဒဏ်ရာရရှိစေမှုပုံမှန်33938တို့နဲ့အမှတ်17ချမ်းမြေသာစီရဲစခန်းကအမှုဖွင့်အရေးယူထားပါတယ်ရှင်။